ก็เอ๊ะแล้วนี่มันเนี่ยกวยดุริยะกวยขึ้นมาเนาะกวยสับดิละโอบาละโอบาละโอบาโอเคต่อเส้นได้ยังคาราจิตุยปฐมวะตองกูဒီဘက်ကตองกูအင်းအနိုင်ရရှိရတယ်เนาะချိန်မှလို့လက်ဩပါဩပါလက်ဩဩလက်ဩပါโอเคต่อเส้นได้ยังလက်ဩပါโอบาละโอบาละโอยาวาท่านบูออยผ่านมาบาเด้เอตองกูอำ่าซะยาบิเนาะ1ละบาวันละบ่ครับโหยันทูตองอีเต้ไฟเจนเนี่ยหอบญีลีวันละบ่เนาะตองอ่ําซะยาเนาะตาลิกาเนี่ยจิมาอีเนี่ยแม่ลีอ่ะเฮ้ละวันมาโหจีดาบ่ถ้าอยู่แล้วอลุลุเนี่ยสุละละวันมาละวันมาเทซาบานีอย่าไปขอเลยโอ้ชื่อเตเรซีโอ้สาวคุณได้หมดเลยเฮ้ยเดี๋ยวจะมาดิเอ๊ะ W ซาเบตลงอ่ะจาชิปอกว่ะเนาะ1 over ครับกับ blue อ่ําตัดไปเนาะ1 over ครับเดี๋ยวจะมาจะมาครับนี่คือจนกันครับเอาดูเวอยู่ยาวอ่ะโอ้ลูกเว้ยไม่ติดได้ป่าวเนาะไปตินตองกูก็หอบไปวันโอบาวันโอบาวันโอบาเนาะวันนี้เบจิปอกเลยไม่ติดป่าวเนาะดุริยะปวยတော့ไม่ติดป่าวเนาะวันโอบาวันโอบาวันโอมันเนี่ยวันโอก็ซาบิชิงกระดาษเสมายะเสียจ๋าวันออเวอร์ซาบิชิงมาเนี่ยโอเคครับครับทีนี้มาตัดกันตัดดีกว่าครับควอเตอร์บัวสิบาดาบิควอเตอร์บัวทํามาเนาะဟုတ်တယ်ဗျာအမဟုတ်ဘူးကျွန်တော်တို့ကယူလွန်းတာပေါ့ဗျာ effort ထည့်လွန်းတာဗျာယူထည့်လွန်းချက်မောင်းလို့ဗျာအဲ့ကြောင့်မလို့နော် effort ပါပါဗျာယူလွန်းတယ်ရက်မောင်းနေရဗျာနော် effort လေးထည့်လွန်းတာအဲ့ကြောင့်မလို့အထက်အတင်ထွက်ပြီလားအဲကိုနီလာကြီးမခတ်သေးဘူးကိုကြီးနော်ဒါပြီးမှခတ်မှာဝမ်းအော်ပါဒါပြင်ကွာထေးပင်လာတဲ့အောင်လေးကိုဘကတော်စင်တုတ္တတော်စင်တုတ္တကြုံလို့အောင်ခတ်ပါနော်ဒီကောင်းတော့ဝင်ပြီးတော့ရောက်သွားပြီဘာကြီးလဲနော်မိုက်သေးဝင်ပြီအာရီယာကာဝမ်းအောပါဝမ်းအောပါခင်မဲလီယာထားနေတဲ့ဖိုက်တာကောင်းတယ်ဟုတ်ကဲ့ကိုတီးရပြုတ်ရေကိုရေးလာကိုင်းတာပြောင်းလဲဒါလေးလာကိုရေးလာကဲ2 1ဖြစ်သွားရင်တော့ကပ်ဘလူတော့အမှတ်တက်လာပြီ2 1ပါဗျ2 1ဖြစ်သွားပြီဟုတ်တယ်တောင်ကတော့အတူဖိုက်ရင်ဖိုက်နေတက်ဖို့လုံးနေတယ်နော်ပထမပွဲတောင်ဝင်နိုင်တော့ပါလေရှိတာဟုတ်ရဟုတ်ရဟုတ်ပါวันทูบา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 เปียนะครับ
ဟုတ်ပါတယ်ဥက္ကမကြီးတူကြီးတောင်းကဲဖြစ်ပါရဲ့သူဝမ်းပါဗျာနော်ကိုတဲ့လည်းတော့အဝေးရနဲ့ကန်နိုင်တယ်နော်ဟေးပါအပေးပါကိုတဲ့ကရဲကြော်ကြော်ဒုတိယမှန်လို့ရအောင်စော်ညီလေးဟုတ်ကဲ့သူတို့လည်းခန့်နေပါဘူးနော်ဟုတ်ကဲ့ပါကောင်းပါနော်မဲလေးရတယ်လုံးဝ1 2ပါ1 2ပါ1 2ပါဟုတ်ကဲ့ဟုတ်ကဲ့ပါဗျာအားပေးပါဟေးဟာဒီလိုလေ2 1ပါ2 1ဇာတိကိုရတဲ့အောင်ပါဗျာအားယူပါဟေးပြီးပါတော့ပြည1 2ပါ1 2ပါမြန်မာလိုတမတ်မြန်မာပါတော့တော်ရောတော်တယ်သူတော်နေကြည့်ရတာဒါလည်းပြီးခံပါပါနော်အဲ့ဒါမဟုတ်တော့ရေးမယ်လေဒါကောင်းတယ်တစ်ချင်းတော့တစ်ချင်း1 2ပါ1 2ပါဒီပွဲမီပွဲကောင်းနိုင်ဟုတ်ပါပွဲပြပြီးတော့တော့သူကြည့်နေနေနေ2 1ပါဗျကပ်ဘလူးတို့စားပစ်ပါစားပစ်စိ2 1ပါနော်ဒီနေရာမှာတော့ကျောင်းကြနေပြ။ဒီမှာ 2 1 မှာဟုတ်ကဲ့ပါပြီရတော့တောင်းရတော့တောင်းရအောင်။ဟေး။ဟာကြโอเคจองดาซาบิกโลปาวเวอร์ဖြစ်တဲ့အတွက် 3 1ဖြစ်သွားပြီเนาะ။ကပ်ဘလူးဖိုးတဲ့จองดาကိုမှတ်တယ်เนาะ 3 1ပါဗျ။ကျွန်တော်တောင်ဟူတင်းရတော့လောကစပွန်ဆာမရှိဘဲနဲ့တို့တောင်ဟူတန်းနဲ့အစွမ်းလေးလာပြတယ်ဗျာနော်ဒီမှာစူရရမရရဆိုပြီးလာပြီးဝင်ပြိုင်တာပါနော်အခုလောလောဆယ်တော့စနီးပိုင်းနဲ့ရောက်နေပြီပထမပွဲစဉ်နဲ့နိုင်နိုင်ပြီနော်ဘာကြီးဆက်ဖြစ်မလဲတော့မပြောတတ်သေးဘူးဗျာနော်3 1ပါဗျာ3 1ပါတို့တောင်ဝင်းမီးရပထမပွဲတောင်ဝင်နိုင်တာလေကုစော်မျိုးအရာကစားကတော့1 3ပါ1 3အုပ်စုပွဲတော့တောင်ချုံထားတာမတွေ့သေးဘူးကြာနော်ကပ်ဘလူးနဲ့ပေါ်စင်တို့ပဲချုံထားတာပဲနော်တောင်ကအခုမှတွေ့တာပါစူးခိုင်းတယ်ကပ်ဘလူးတောင်ပေးစာပစ်တွေပေးရကွာရင်းဖန်းတာဒီကွန်းလိုက်ပြီးရတယ်ဟုတ်တယ်စိုင်းခွန်ဆက်ပိုင်းကဲတောင်ကဲစာပစ်တစ်လုံးပေါက်ပါနော်2 3ပါဗျာနော်2 3ပါဗျာနော်ပေါက်ပါဗျာနော်ဟွာကလာရှင်လည်းမြင်တွေ့ရတဲ့အတိုင်းပဲနော်ကပ်ဘလူးတွေလည်းလွဲလွဲမနိုင်ပါဘူးပြည့်နော်တောင်ကိုတင်းဟော2 3ပါဗျာကဲဖိုးတဲ့ကန်စင်ကတော့ပိုက်ကျော်ပါဖြစ်တဲ့အတွက် 3 off ဖြစ်သွားပြီနော်တောင်ကတော့ပိုင်တဲ့ပွဲကိုဘီဘီကျွေးလို့ရတယ်ฮัลโหลยาดีกว่ายาดีกว่าเฮ้ยไปทางนี้ดูก็มันจะเกลือกูนี่ยาวๆไปๆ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 ๆ3ပါဗျာဟဲ့ကဲဖိုးတဲ့ broken လုံးပြီးွားဖြစ်တဲ့ fight 3ပါရောကျောင်းစက်ဝင်မပြောင်းဘူးဗျာကျောင်းစက်လောက်ထားမလေးရှားအပေးဟုတ်ကဲ့ကိုစိုးတင် fight 3ပါမဝဲတောင်းနေတာပါရော3 5ပါမ3 5ပါဟုတ်ကဲ့ကိုလေဘာမှပွဲတောင်းနေတော့ပါလေตบุรีอ่ะป่วยไงวะยาดีครับเออเดี๋ยวนี้ไปด้วยนี่เออผมก็ไปนี่ป่วยก็ตองก็ไหนไม่ซื้อเนาะป่วยเพิ่นเนี่ยโหนี่ไม่ได้ขึ้นมาด้วยมาป่วยอ่ะอะไรครับป่วยอ่ะ
ဒီပါပြီဟုတ်ကဲ့တင်လိုက်ပြီမဲလေးဘောင်းပါတော့မဲလေးဟုတ်ပါပါမဲလေးကဟိုးဖိုက်ပါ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 ဒီကတိုင်းပြောင်းပြောင်းဆိုင်းခွန်စပိုင်ဟုတ်ကိုလက်ကြီးပေးဦးခေါ်နေလေဟုတ်ပါတယ်တော့ပါဘယ်လိုလဲဘောင်းပါပြပြလာပါမယ်ဟုတ်ပြီတော့ဗောဟုတ်ပြီတော့ဗောမရပါဘာလဲဟေးကိုဖိုက်ပါဟိုးဘာလဲအဲ့လိုညားလဲမော်လီဘယ်မကမ်းမသိဟေးဆက်ကြည့်ကိုအိုးပန်းပါဗျာနော်ကဲ5 4ပါဗျ5 4ပါ4ဟုတ်ကဲ့ကုဇော်မျိုးလို့ရင်4 5ပါ4 5ပါ4 5ပါနော်တောင်ကဲတို့ကျွန်တော်တောင်ကင်းစားပါတင်ပါတော့ဟုတ်ကဲ့ကိုဇော်လိုက်ရုပ်ထိုးတာလက်ကင်တယ်ဟုတ်ကဲ့ပါ5 4ပါဗျာကျောင်းသားတွေဝင်တယ်ကျောင်းသားတွေဝင်တယ်5 4ပါဟုတ်ကဲ့ကိုကြည့်အောင်ပါဟုတ်ကဲ့ပြရမယ်နည်းနည်းပြီးတော့မတွေးနိုင်ဘူးနော်ဟုတ်ကဲ့ပြည်ကြီးဦးတော်တော်အချင်းဦးနော်ဟိုးဖိုက်ပါဟိုးဖိုက်ပါဟိုးချေရဦးလေးပြန်ရအောင်ဟိုးဖိုက်ပါတော့ပါတယ်စားလို့တေးရများနေတယ်ဒီပွဲစဉ်တောင်ဦးသိန်းနိုင်သွားတော့နှစ်ပွဲပြတ်နိုင်ပြီဖိုင်နယ်ကိုတက်မှာပဲနော်တကယ်လို့ချောင်းသွားခဲ့တော့တတိယမြောက်ပွဲစဉ်ထပ်ခန့်ပါပဲနော်5 4ပါနော်ကိုကကြီးကျွန်တော်ဖတ်အောင်ပါဗျ5 4ပါဟုတ်ကဲ့တောင်းပထမရပါစေဟုတ်ကဲ့ပါဗျာဟောင်းပါလေမဲလေးတူလေးနော်ပိုက်ထောက်တဲ့လုံးရှေးမကြီးမိသွားပြီးတောင်းခဲ့လဲထပ်ပြီးတော့ထောင်းလိုက်တယ်မဲလေးကလည်းလှမ်းပတ်လိုက်တယ်ကောင်းပါရဲ့နော်အမှတ်တက်မဲ့အခွင့်အရေးကိုဟန့်တန်းလာတော့ကျွန်တော်တောင်းကင်းတော့4 5ပါရှင်းတဲ့ငယ်ကတော့ပုံနေမှာတော့5 4ပါကောင်းပါနော်ဘူဘကပို့ရမယ်လို့မဲလီဖတ်တာလဲကောင်းတယ်ဘူဘကចောင်းသားလဲဆက်ပြီးပါတယ်နော်5 4ပါဟုတ်ပါဘူးဝចောင်းသားဖို့တဲ့ငါမက်ကျွန်တော်တောင်ကူတင်ရတော့၄မက်ပါလေကဲကဘလူးရဲ့စားရဲကြားချင်းမှာတလုံးပေါက်သွားဖြစ်တယ်စစ်ဖိုးပါဗျာကိုတင်ဆိုရင်တောင်တက်ရင်ကွာထစ်တို့တွေ့မှလားမသိသေးဘူးဗျတကယ်လို့တောင်ဦးတက်သွားလို့ချင်းဟိုဘက်ကတော်စင်တို့နဲ့ကွာထစ်တို့နဲ့နိုင်နေတဲ့တွေ့မှလားကိုနော်စစ်ဖိုးပါဒီပွဲပြီးပါနော်ဖိုးစစ်ပါဖိုးစစ်ပါတောင်ကဲတို့စားပြပါโฮสิบาเฮ้ยมาเนี่ยจะเลยเกเชมัยบล็อกเกตะลงมีบาဖြစ်တဲ့5 6ဖြစ်သွားပြီเนาะတောင်ကူအမှတ်တက်ပြီเนาะ5 6ပါတောင်ကူတမတ်တက်သွားပြီเนาะ5 6ပါဗျအမှတ်ကတော့မကွာဘူးဗျเนาะဗျာ5 6ပါစစ်ဖိုက်ပါစစ်ဖိုက်ပါဗျာတောင်ကောင်းတယ်စီတာဟုတ်ကဲ့ကိုကျော်မျိုးရင်သူတို့လည်းစီတာနော်ဒါပြိုင်ပွဲဆိုတကယ်ဆော်ကြတာအကုန်လုံးကနော်ခြေပွဲလည်းမဟုတ်ဗျာပိုင်နေပွဲမဟုတ်ပါဘူးတော့ဒါ
Chapli Sabek Long Power ဖြစ်တဲ့အတွက် 7 5 ပါဗျာ 7 5ပါမယ်နော်တောင်းပဲချုပ်လဲမိုက်နေရောဟုတ်ကဲ့ဒီကတည်းကောင်းပါရောအရင်တက်လို့ပါ 7 5ပါအရေးရတယ်ဘာလို့ရကြည်ဒီလေခက်ချင်ပါလေလာခဲ့ပါဦးနော်ဒါပေမဲ့ကိုယ်နဲ့ကျွန်တော်ကိုယ်ကိုယ်လည်းဟာပိုင်းနေအောင်ပြပြတယ်ဟုတ်ကဲ့ဒါတော့အမှဟုတ်ကဲ့ဘယ်လေးတောင်းခဲ့ချင်ပါရောတောင်းစီးနိုင်ပါလားဟုတ်ကဲ့ချင်ပါဘရော့ကတော်တော်စကားပြောမပွဲဟုတ်တယ်ဗျာကိုလင်းလိုက်စားမယ်အပြင်းရစီဟုတ်ကဲ့ပါဗျာတော့ပိုင်းရှုပ်နဲ့တွေ့ရဆော့ရတယ်အသားပြူရကောင်ပဲတန်းနေပေါ်တော့ဟင်းဘာလို့မင်းတို့မြင်လိုက်ချောင်းတိုင်းနေတော့ဒါတော့ဘူးဒူးဒါလားဟုတ်ကဲ့ဒီမှာလည်းလည်းဟုတ်လားဒီလည်းပေါ့ဒီလည်း5 7 7 5ဘူးမရဘူးဘယ်လိုကိုလို့လုံနေပြီးတော့ကနာဖောင်းဟဲ့ဟုတ်ကဲ့ကဲကဲပွဲပြန်စပြီနော် 7 5ပါဗျာဟုတ်တယ်ဒိုင်းကိုထူးလားဟုတ်တယ်ဒိုင်းကိုထူးပါကိုအောင်ဟဲ့လိုက်ပြီကဲ85ဖြစ်သွားပြီเนาะဟိုတဲចောင်းသား W တော့10မှတ်ပါဗျာเนาะတောင်ဝူသိန်းတော့9မှတ်ပါဗျာဦးနှန်းရေပထမပွဲတောင်ဝူသိန်းနိုင်တာဗျာเนาะပထမပွဲတောင်ဝူသိန်းနိုင်တာပါတယ်ဒါဒုတိယပွဲပါ85ပါဝယ်ပြီเนาะဟိုတဲရေပထမပွဲတောင်ဝူနိုင်တာကဲကပ္ပလီစာဘက်တလုံးပေါဝါဖြစ်တော့95ဖြစ်သွားပြီเนาะကပ္ပလီစာဘက်တွေတော်တော်လောက်လို့တယ်ပဲเนาะ95ပါเนาะဒီကွက်ဒုတိယပွဲမှာတော့ចောင်းသားမထိုးပဲနဲ့ကပ္ပလီပြောင်းထိုးနေပြည့်ရเนาะ95ဖြစ်သွားပြီညီရက်တရားဘေးမရှိဘူးကပ္ပလီရဲ့ဘုံစကေးတွေကောင်းတယ်ပဲเนาะ95ပါကျောင်းပါ5 9ပါ5 9ပါပဲเนาะပထမပွဲတော့တောင်းဝူနိုင်တာဗျာเนาะဒါဒုတိယပွဲစဉ်မှာအရင်လိုက်တရားကျန်တဲ့ရက်တွေကပြင်လာတာเนาะသူပြောင်းကိုကြိုက်တာကိုတင်းနဲ့နင်းနေပါတော့လေไฟบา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 ကဲဘတူးစီးပြီးတင်ပါတယ်ရှင်ပြရဲ့ဘုရားကာယဘုရားစူပါရဲမင်းရဲ့ဘုရားရဲ့ဟောက်ဘုရားရဲ့ဟောက်ဘုရားရဲ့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 5 11ပါဗျ5 11ပါ5 11ပါ11ပါဆက်လိုက်ပါနော်ကိုရတော့တကယ်ကိုကောင်းနေပါပြီကိုရအင်းမြတ်ပါ11 5ပါ11 5ပါ11 5ပါဟုတ်ကဲ့ဘုဘူးတောင်းပဲဒီထက်အမှတ်ပါလို့များတော့ဟုတ်ကဲ့ပါဗျာဝိတ်ကောင်းပါဓာတ်အေးဓာတ်ပါဗျာဓာတ်ပါဗျာဓာတ်ပါဗျာဟေး5 11ပါဗျာနော်ကိုသေးကန်ချင်တော့5မချိုးတော့ဖြစ်တဲ့အတွက်5 11ပါဗျာနော်တောင်းပြီး9မှတ်ကိုသေးကျောင်းသားကပ်ပလူက17မှတ်ပါနော်အမှတ်ကတော့6မှတ်กว่าနေပဲနော်
အဲမဲ့လည်းပေါင်းစုတော့ဖြစ်နိုင်သေးပါဗျာနော်ဟုတ်လဲပါမှာပြန်ပါလေးဖိုက်လဲပါမှာဖိုက်လဲပါမှာเอวันไฟบ้าไฟบ้าเนาะมันเอาเสร็จแล้วมันงาบ้าเนาะโอเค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 โอไฟช่วยป่ะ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 ဒီတဲ့ကာလာကိုဝေးလိုက်ပါတယ်เนาะဘုမဘုန်းကြီးတို့ကဒုတိယပြောင်းနေမှာတော့မနိုင်နေပါဘူးခင်စစ်တွဲဖြစ်သွားပြီเนาะဟုတ်ပါပြီဒီကကနေကြီးပါတော့စစ်တွဲပါတန်းအောင်ပါခင်စစ်တွဲပါတန်းအောင်ငါတောင်းတော့ပါတယ်ခင်ဗျာစစ်တွဲပါတောင်းထုံးတော့ဟုတ်ကဲ့သုံးချက်ပွဲရှိကောင်းပြီထောက်ရက်ထက်တည့်ပုတ်လေးအဆုံးဖြတ်ပွဲတော့နေပါအောင်ပြန်တော့ဒီပွဲလည်းပြောလို့မရသေးပါဘူးနော်အဆုံးဖြတ်ပွဲနောက်ပါဒီစစ်တွဲလည်းပြောမရသေးပါဗျာနော်ဘာလို့ဆိုစစ်သွားနိုင်ပွဲပြန်ဆောက်ရမယ်စစ်တွဲပါတောင်းခဲလို့ကျွန်တော်တောင်းသေးစပစ်ပါတောင်းခဲစပစ်ပါအဲ့တော့ခဏလေးခတ်မှာပါကုဖြိုးလေး7တွဲပါဗျာเนาะဝေးပါဝေးပါတယ်အမှတ်ချက်ပြီเนาะ7တွဲပါဗျာဖိုးတဲ့ကံကြီးဝေးပါဖြစ်တဲ့အတွက်စဉ်းစဉ်ထွက်လာတယ်ဗျာ7တွဲပါညီလေးတို့အားထက်ကျုံးသွားတယ်ဟုတ်ကဲ့ပါသူရဲဟုတ်ကဲ့ရဲကြော့သွားရေသူတို့လည်းကစားနေပါ7တွဲပါเนาะငါကြည့်ရနေလေဒီကတွဲ7ပါဗျာเนาะဖိုးတဲ့ကလည်းတော်တော်ဝေးဝေးရနေကန်နိုင်နေပြီเนาะပိုက်5ပဲရှိကုန်เนาะတွဲ7ပါဗျာဟုတ်ပါရဲ့ဝေဖာလေးနဲ့ဝေဖာလေးနဲ့ဒီကနေ7တွဲပါဗျာပထမဝဲတောင်းနိုင်တာကိုကြီးကိုမြင့်ဖူကြီးကြီးပါပြည့်ပြည့်ချစ်ရေမဲလေးဝေလေးဟာကောင်းပါเนาะမဲလေး7တွဲပါ7တွဲပါเนาะนะตู้ม้อลงขึ้นเนาะ7ต้วยบาเฮ้ยนี่อ่ะไอ้ตัวนี้ขอเสียไล่เล่นน่ะยัดดูนี่แหละอลาดิไล่ตั้วแล้วตั้วไล่ดีล่ะไล่เว้ยดีมาตั้วมากูไม่ได้ต้วย7บาเนี่ยต้วย7เนาะกูเนี่ยโพลูกเว้ย21ยัดนี่บาเนาะเซเว่นต้วยบาตองกูซับเป็ดบาเซเว่นต้วยบาต้วยเซเว่นมาเปียเนาะพวกไก่บายี้ไม่ชื่อเนาะบายี้ไม่ป่าวเนาะအုတ်တွဲမှာနားနေတော့ပါလေ7ပါဗျာဆယ်ပန်းတွဲပါတွဲပါနော်7
7 တွဲပါ။ဟုတ်ပါပါလေဖြစ်နိုင်ဝင်။ဟာ။တွဲရတော့ပုံစံတော့တွဲနေတိတ်နေ။7တွဲပါ။ဟဲ့ဗလိုက်လို့နေ။ဟာ။တွဲရ။ကဲပိုးတဲ့တည်းကတော့ပိုက်တိုးပါဖြစ်တဲ့အတွက်8တွဲဖြစ်သွားပြီနော်။ကဲ၄မှတ်ပဲကွာတော့တယ်ဗျာနော်။တောင်ကူကတော့လိုက်တာကျွန်တော်တောင်ကူသိန်း8တွဲပါ။ဟုတ်ကဲ့ကံပြီးတောင်ကူတွဲ။ကျေးဇူးကျွန်တော်တို့တောင်ကုန်တင်းကဒီကွဲစင်တာနိုင်ခဲ့ရင်ဘိုလ်လူပွဲကိုတော့ထိုက်ထိုက်တန်တန်တက်ရောက်မှာနော်စီကြီးကလည်း15သိန်းတေချာပေါက်ရရွယ်နော်ပထမရရမရဒုတိယအစုအနည်းဆုံးရရွယ်နော်15သိန်းဘာလဲအခုတော့ဖိုင်းနေတော့ဟုတ်ဘောလုံးတိုင်းဖိုင်းရဖိချားလိုက်တယ်ဖိုင်းရဖိုင်းရကဲအဲ့ဒါဟဲ့ဒီမိမာကဲမဲလေးရဲ့ဘတ်ရှင်ကဝေးဝါဖြစ်တဲ့အတွက်တွဲအိတ်ပါဗျ။တွဲအိတ်ဟုတ်ကဲ့ကိုတပ်ပဟင်မိသေးတယ်ဟုတ်တယ်ကြိုးစားနေတယ်သူတို့လည်းနော်။စွမ်းသလောက်သူတို့လည်းခိုးပြီးတော့ကစားတာမရှိပါဘူးနော်ဒါပြိုင်ပွဲဖြစ်တယ်နော်။နှစ်ဖက်လုံးကတော့အကုန်လုံးစွမ်းကုန်ထုတ်ကစားကြတာပဲနော်။ဟုတ်ကဲ့ပါဦးစိုး။ကဲကျောင်းသားရဲ့စာပေကတော့တလုံးပေါက်သွားဖြစ်တဲ့အတွက်ဟုတ်အိတ်ဖြစ်သွားပြီနော်။ကျောင်းသားတို့အမှတ်တက်အစောတော့ကလိုပဲစူးစမ်းတောင်းလို့ဟုတ်ကဲ့ကိုဖိုးသက်ပိုင်စူးစမ်းနေပါတော့သူတို့လာဟုတ်ပါလေနော်ဟုတ်အိတ်ပါဟုတ်ကဲ့ပါဆင်းနေဝဲကိုသေးတို့ကတော့ဓမင်းဆက်လက်မရအောင်နော်ဆင်းနိုင်စီနေတာတော့ဟာဘာဝပဲကိုအောင်ဟုတ်တယ်အခုနိုင်ရဲ့တော်ဘလူးဓမင်းဆက်25ဒုတိယစု15တင်းတဲ့ရတာဘာလဲတဲ့ဘယ်လိုပဲတတ်ပါမလားဒုတိယစု10ဥရစု5ဘဝရဲ့နဆောင်တောင်စုမြသည်ဘူးလို့ရစေခြင်းတယ်ဟုတ်ကဲ့ခံစားဟုတ်အိပ်ပြောပါပြီနော်ခံစားမှတည်တယ်ဟေးဟိုင်းနေကဲတောင်လေးရဲ့ရှင်းချောင်းတာတော့မျောပြီးပါဝါဖြစ်တဲ့အတွက် point 8ဖြစ်သွားပြီနော်ဟုတ်တယ်ကပ်ဘလူးကြောင်းသားတော့ဒိန်ချာအမှတ်ရပါပြီနော် point 8ပါဗျာဒေတော့နိုင်ဘိုလူးဝဲတက်မှာလားဆိုတက်တယ်လေကိုရစမီဖိုင်နဲ့ဟာဆိုကဲပြီးဆုံးပါနော်15မှတ်10မှတ်နဲ့ဟိုတဲ့ကြောင်းသားကပ်ဘလူးကတော့ဒုတိယပွဲစဉ်ပြန်လည်အနိုင်ရချိသွားတာဖြစ်တဲ့အတွက်တတိယမြောက်အဆုံးဖြတ်ပွဲစဉ်ကိုတော့ထပ်မံခက်ကစားတော့မှာပဲနော်အဲ့တော့တတရမြောက်အဆုံးဖြတ်ပွဲစဉ်ကိုလည်းဆက်လက်ဆောင်မယ်ကြည့်ရှုကြပါဦးနော်ကဲကျေးဇူးပိုက်ဆိုခြင်းကဘာပြေးပါအမေကညီကိုအားလုံးဒီပွဲကောင်းလေးကိုကြည့်ရှုခဲ့ရတယ်ခြေနဲ့နဲ့တက်မယ်လို့ထင်တယ်ဗျာကဲကျွန်တော်တတရမြောက်အဆုံးဖြတ်ပွဲစဉ်မှာပြန်ဆောင်ကြမယ်နော်ခဏနေကြကျွန်တော် live ပြန်ပြင်ပါမယ်အားလုံးပြီးကြံပြန်ဆောင်ကြမယ်နော် after 4 minutes လောက်ပါနော်ဥပြောင်းတစ်ခွက်လောက်တော့ရအောင်နော်ကိုအောင်ကိုဥပြောင်း live လို့နေလို့တောက်မရဘူးကအေးတော့တောက်ဥပ္ပယအေးတောင်းနေတာနော်အားလုံးကျေးဇူးပါ